ုနဲ့လုပ်ပြကာယကံကာယကံမှတ်ရန်ငါမဟုတ်မှတ်ရန်ငါမဟုတ်မဟုတ်ဘူးလားဟုတ်ကဲ့လားမှန်ပါပါကိုနဲ့လုပ်တာငါလို့မထင်ဘူးလားမှန်ပါပါမဟုတ်ဘူးလေအဲ့ဒါကာယကံနဲ့ကိုနဲ့လုပ်ပြန်ကာယကံကိုနဲ့လုပ်ပြန်ကာယကံမှတ်ရန်ငါမဟုတ်ไม่ได้ทําครับแกไอ้นี่ก็นิพพานอย่างยืนอยู่แล้วป่ะหุล่ะกระบงงาลุกเตงาไก่เนี่ยงาซ้าเลยงาตั้วเลยเนี่ยไม่ใช่หุล่ะใช่ไหมครับเออกูเนี่ยลุกตามไม่หุล่ะถูกครับเออกูเนี่ยลุกเปลี่ยนกายกรรมกูเนี่ยลุกเปลี่ยนกายกรรมไม่ยังงาไม่หุไม่ยังงาไม่หุเออนั่นแหละเออนี่ซู้ซูนี่အန်ဒီတော့ငါလုတ်တယ်သူလုတ်တယ်ကိုလုတ်တယ်ဟာနှုတ်နဲ့ပြောပြန်သူနဲ့ပြောပြန်ဝစီကံဝစီကံမယံငါမဟုတ်မယံငါမဟုတ်နှုတ်နဲ့ပြောတာလဲအခုတရားတော်ဟောတာလဲငါမဟုတ်ဘူးဟိုလိုက်တာလဲကဲနှုတ်မရှိဘဲနဲ့လုတ်လို့ဖြစ်ကြလားဖြစ်ပါဗျာနှုတ်နဲ့လုတ်တာဘာတော့ဖြစ်ပါဗျာအဲ့ဒါဘယ်သူတော့ပါပါပါအဲအဲ့လိုဆိုအနှုတ်နဲ့လုတ်တယ်ဟာပဲစိတ်နဲ့မနှောနဲ့မတူဘူးเนาะမနှောနဲ့ပြန်ပြန်မနှောကံမှန်ရန်ငါမဟုတ်မှန်ရန်ငါမဟုတ်မနှောနဲ့ပြတာကသူတကကိုအဘိဓါနဲ့ပြတယ်ဟုတ်ကလားမှန်ပါဗျာကဘာဒမိစ္ဆာဒိဋ္ဌိအဲ့ဒါကမနှောကံဖြစ်ဟုတ်ကဲ့လားသူများကိုကြံအဘိဓမ္မာသူများကိုကြံအဘိဓမ္မာမှတ်ရန်ငါမဟုတ်မှတ်ရန်ငါမဟုတ်အဲစိတ်ဆိုးလေပြန်ဒေါသထံစိတ်ဆိုးလေပြန်ဒေါသထံမှတ်ရန်ငါမဟုတ်မှတ်ရန်ငါမဟုတ်စိတ်ဆိုးတာကဗျာပါဒခေါ်တယ်အဲ့ဒါမနှောကံဟာသူမှငါမှန်ထင်ရပြန်သူမှငါမှန်ထင်ရပြန်အဲ့ဒါမနှောကံပဲသူမှငါမှန်မနှောကံသူမှငါမှန်မနှောကံမှတ်ရန်မိစ္ဆာဒိဋ္ဌိမှတ်ရန်မိစ္ဆာဒိဋ္ဌိအဲမှတ်ရန်မိစ္ဆာဒိဋ္ဌိရဲ့သူမှနဲ့ငါမှန်တယ်လို့ဒီလိုထင်နေရတယ်ဟုတ်ဘူးလားသူမှားတယ်ငါမှားတယ်လို့လည်းဒီလိုထင်နေရတယ်ရှင်းနေအဲ့ဒါသူတွေငါတွေမဟုတ်ဘူးလေအဲ့ဒါသူတွေငါတွေလို့ဖြစ်နေရင်အဲ့ဒါမိစ္ဆာတိတိမနှောကံပဲ။ဒါဘ ᱹ ဘ ᱹ ရှိတာမှလောက်တာမဟုတ်ဘူး။ဟောကိုယ့်ဘာကိုဟောဟောအဲ့ဒါလောက်တာမှန်တာပေါ့။မှန်ရင်တမာဒိဋ္ဌိမမှားရင်အဲမိစ္ဆာတိတိပြမသောတာပန်ကမှာမိစ္ဆာတိတိကအဲ့ဒါလိုဖြစ်နေတယ်။အဲ့ဒါကလူဆိုင်ကိုယ့်ကိုယ်မဟုတ်ဘူးလားဟုတ်ကလား။အဲ့ကိုကိုကိုနဲ့အတရားနဲ့ကြက်ရတယ်အဲ့ဒါမှတရားဖြစ်သွားတယ်တို့မို့မတရားတာဖြစ်သွားတယ်ကိုကိုကိုနဲ့တရားနဲ့ကြက်မှကိုနဲ့ပြုပြန်ကာယကံကိုနဲ့ပြုပြန်ကာယကံပြီးတော့ကောအဲနှုတ်နဲ့ပြောပြန်ဝစီကံနှုတ်နဲ့ပြောပြန်ဝစီကံပြီးတော့ကောစိတ်ကစိတ်ကတော့စိတ်ကစိတ်ကစိတ်เนาะအာစိတ်ကဟိုလောဘစိတ်ဒေါသစိတ်မောဟစိတ်เนี่ยအဲ့လိုခေါ်တာလားဟုတ်ကလားအဲအဲ့ဒီစိတ်
အဲဒီလောဘမပွားတဲ့စိတ်ဒေါသမပွားတဲ့စိတ်မောဟမပွားတဲ့စိတ်နဲ့ဟုတ်လားအဲစိတ်နဲ့လှုပ်လို့ရှိရင်စိတ်စရာရုပ်ဟုတ်ကလားအဲစိတ်နဲ့ကလှုပ်စိတ်စရာရုပ်စိတ်နဲ့ကားလို့စိတ်သာရုပ်မတ္တငါမဟုတ်မတ္တငါမဟုတ်ဟာစိတ်နဲ့ဒီလိုထူကြတယ်ငက်ကြတယ်ကအလုံးလုံးတာတယ်ပေါ့စိတ်မရှိဘဲနဲ့လူတွေကောင်းကအလုံးမလုံးတာချမင်းချက်တာတယ်ဟင်းချက်တာတယ်ဒါစိတ်နဲ့လုံတာမဟုတ်ဘူးလားအဲစိတ်နဲ့ကလုံစိတ်သာရုပ်စိတ်နဲ့ကားလုံစိတ်သာရုပ်မတ္တငါမဟုတ်မတ္တငါမဟုတ်အဲကံနဲ့ကားလုံကမ္မရယုတ်ကံနဲ့ကားလုံကမ္မရယုတ်မတ္တငါမဟုတ်မတ္တငါမဟုတ်ဥရုနဲ့လုံဥရဇယုတ်ဥရုနဲ့လုံဥရဇယုတ်မတ္တငါမဟုတ်မတ္တငါမဟုတ်အဟာရနဲ့လုတ်အဟာရရယုတ်အဟာရနဲ့လုတ်အဟာရရယုတ်မတားငါမဟုတ်မတားငါမဟုတ်အဲငါမဟုတ်တာရေပုံမဲလေးခုဟောအဘိဓါပြဘာဒမိစ္ဆာဒိဋ္ဌိကမနောကံနော်အခုကယုတ်နော်အဲကံယုတ်အဲ့ဒါလိုအဲ့ဒါလိုယောတိမကံရကျေရဥဒ္ဓအဟာရကတခုကာဇံဝစီကံမနောကံကတမျိုးဟုတ်လားအဲ့ဒါဒီငါခင်တဲ့ကောတက်ကာယခေါ်တယ်ဒိဋ္ဌိခေါ်တယ်အဲ့ဒါမရှိတော့မှခံသွားတယ်တဲ့စိတ်ထဲမှာအေးသွားတယ်တက်ကာယဒိဋ္ဌိမရှိဘူးတော့အေးသွားအဲနောက်တော့ကမာကြီးဟောနှုတ်နဲ့ဟောမနောကမနောကသူတော်ကြာနာအဘိဓါပဲငါမဟုတ်ဘူးဆိုရဲအေးသွားဟုတ်ကလားအဲ့လိုမှအဲစိတ်စရာရုပ်ဘောကာယကံဇီကံမနောကအဲ့ဒါမှအပြစ်ခတ်တဲ့ပပျောက်ငင်းရဲ့အပြစ်ခတ်တဲ့ပပျောက်ငင်းအောင်လုပ်နေတာအမအပြစ်တွေပြောက်သွားမှာအပယ်လေးပါးတွေလည်းမရှိဘူးဒီတော့မက်ညာပေါ်ညာဆိုတာကလည်းအပြစ်ခတ်တင်ပါတဲ့မင်းနဲ့မက်ညာပေါ်ညာဆိုတာကဟိုကိလေသာမပါတဲ့ညာကိလေသာမပါတဲ့ညာဆိုတာကကိလေသာတပ်ပြီးမှဖြစ်တဲ့အာမျိုးဟာညာကိလေသာ၁၀ပါးတိပြီအရင်၅ပါးကလောဘဒေါသမာနဒိဋ္ဌိအဲ့ဒီ၅ပါးအရင်ကမာနဒိဋ္ဌိလောဘဒေါသမောဟမာနဒိဋ္ဌိဟုတ်ကလားပြီးတော့မှဝိရိကိစ္စခိနဥက္ကိစ္စအဲ့အနုတ္တပအဟိရိကအာနုတ္တပအဲအဲ့ဒါကိလေသာ၁၀ပါးမှတာကိလေသာ၁၀ပါးအဲကိလေသာ၁၀ပါးကဟုတ်ဒီသူကကိလေသာဝတ်ပြည့်နေတယ်ကိလေသာ၁၀ပါးကကိလေသာဝတ်ပြည့်နေတယ်တက္ကမကြီးတော့မဟုတ်ဘူးတက္ကမကြီးတော့ဒီအကတ်ခံနေသူဟုတ်ကလားကိလေသာ၁၀ပါးကဟောညွန်းနွမ်းတာအဲကိလေသာ၁၀ပါးကကိလေသာဝှဖြစ်ဘာဖြစ်တော့ကိလေသာဝှဖြစ်ခုနကတော့ကာယကံဝစီကံမနောကံကဘာဝတော့ကာမဝအဲကာယကံဝစီကံမနောကံကဘာဝအဲကိလေသာ၁၀ပါးကဘာဝတော့ကိလေသာဝှဖြစ်ပြီးတော့အဲ့ဒီကကခုကကြံရကြီးခေါင်းတွေခြေလက်တွေမျက်စိတွေပေါ့ကာယကံတွေပေါ့အဲမျက်စိတွေနားရနှာခေါင်းလေအဲကံနဲ့အဲညာကံကြောင့်ဖြစ်တဲ့အကျိုးတွေမလို့ဝိပါကဝဲ့လို့ခေါ်တယ်ဟုတ်ကလားအဲဟိုကံနောက်ကြတဲ့လူဟို
ကိုယ်နဲ့ပြုပြန်ကာယကံမှတ်ရံမှတ်ရံငါမဟုတ်အဲ့ဒါမရလိုက်ဘူးကိုယ်နဲ့ပြုပြန်ကာယကံကိုယ်နဲ့ပြုပြန်ကာယကံမှတ်ရံငါမဟုတ်မှတ်ရံငါမဟုတ်နှုတ်နဲ့ပြုပြန်ဝစီကံနှုတ်နဲ့ပြုပြန်ဝစီကံမှတ်ရံငါမဟုတ်မှတ်ရံငါမဟုတ်မနှောနဲ့ကြံအဘိဓံမနှောနဲ့ကြံအဘိဓံအဲမနှောနဲ့ကြံတော့အဘိဓံဟုတ်လားမနှောကံမနှောနဲ့ကြံမနှောကံမှတ်ရံငါမဟုတ်မနှောနဲ့ကြံတာလေငါမဟုတ်မနှောနဲ့ကြံရင်ဘုရုကြံတော့ဆိုသူတော်ကကြံတယ်သူတော်ကကြံတော့အဘိဓံဖြစ်သွားတယ်သူတော်ကကြံတော့အဘိဓံသူမသူဝကြံတာအဘိဓါသူဝကြံတာအဘိဓါမှတ်ပါငါမဟုတ်မှတ်ပါငါမဟုတ်အဲသူဝစိတ်ဆုံးငါမဟုတ်သူဝစိတ်ဆုံးငါမဟုတ်သူဝစိတ်ယုံငါမဟုတ်သူဝစိတ်ယုံငါမဟုတ်အဲမှတ်ပါမနောအလုံးမှတ်ပါမနောအလုံးအဲ့ဒါမနောဩကမ္မဝုကမ္မဝုဖြစ်တယ်အော်အဲ့ဒီဟာမဟုတ်ဘူးနဲ့အဲ့ဒီကိုကြီးရှိရာကသူကလောက်တာကြီးကအဲ့ဒါဥပါကဝတ်မျက်စိနာနာလျာကုမနာမျက်စိနာနာလျာကုမနာသောတော်ရသောတော်ရမတဥပါကဝေမတဥပါကဝေအဲအဲ့ဒါလေးမတအဲ့ဒါလေးလည်းငါမဟုတ်ဘူးဝတ်ဝတ်ဝတ်တော့ကိုကလွတ်အောင်လုံးအောင်ပါဟုတ်ကဲ့အဲမတဟိုဝတ်ဝမန်းတည်ရင်လွတ်ပါလေဘာဝမန်းကအရင်ကမသိဘူးဟိုသူတွေယောက်ျားတွေနတ်တွေဇမားတွေနဲ့အဲ့လိုထင်တော့ဟိုဟိုနတ်ကလည်းနတ်ဝတ်ပဲနတ်ကပြီးတော့နတ်တက်ကြွေသွားတော့ငရဲရောက်သွားတော့ဝတ်ဖြစ်သွားပေါ့နတ်တွေလည်းငရဲရောက်တယ်ဒီပြင်တခေတရေတွေလည်းသူကမကောင်းလို့ရင်သူလည်းငရဲရောက်တာပဲမရတ္တဆံသိတာသူရစေဆိုတာကတော့ဟိုအဲ့ဒီကာယကံစီကံမနောကံတို့ရဲ့ရှောင်းရောက်ရာကြီးဖြစ်ဟုတ်ကဲ့လားအေးနောက်ပြီးတော့ပါလို့အဲ့ဒီကံတွေပါလို့မရှိမှမရောက်မှာ哦အဲ့ကာယကံစီကံမနောကံအဲ့ဒီဟာဝေသုံးပါးကဒီဟိုဝိပါကဝေကြောင့်သိလေတာကိုဖြစ်တယ်ကိုဘာကြောင့်ဘာကြောင့်ဝိပါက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 တန်တရားဆိုလည်းမပြတ်ဖြစ်တာတန်တရားခေါ်တယ်ဟုတ်ကဲ့လားမပြတ်ဖြစ်တာတန်တရားမပြတ်ဖြစ်တာတန်တရားမှတ်ပါငါမဟုတ်မှတ်ပါငါမဟုတ်ဝိပါကဝိတ္တိကမ္မဝိတ္တိဒီလိုလဲတာကိုတန်တရားလို့ခေါ်တာကိုအဲ့ဒါကိုလူတွေပါတယ်တတ္တဝါတွေလူထင်တယ်အဲ့လိုထင်တော့အဲ့လိုလဲလို့လဲလို့တချို့ကောင်းနေတာပေါ့လေငါးကြီးကလည်းငါးကြီးပါကငါးကြီးလဲတာမိเจ้าကလည်းလေသာပဲအဲတီတွေပါလေပိုးကောင်တွေလည်းဒါလည်းသူ့ဟာနဲ့သူလဲနေတာပဲဟုတ်ကလားဟုတ်ပါဗျာသူ့ဟာသူဝတ်လို့လည်းသိလားသိပါဘူးမသိပါဘူးဒီကောင်ကငှက်ရံ
နိုင်ရင်စားဖို့ပဲမဟုတ်ဘူးလားမနိုင်ရင်တော့ကိုရှုံးဖို့ပဲဒကမာကြီးတို့ဒကာကြီးတွေရှုံးလာခဲ့ပြီဟုတ်ကလားနိုင်လဲနိုင်လာခဲ့ပြီရှုံးလဲရှုံးလာခဲ့ပြီအဲ့လိုဟောဖြစ်လာတာနိုင်ရစားတွေကိုဟောအဝါကြီးပြငရဲကောင်းတွေတိတ်ဆန်းကောင်းဓိတာကောင်းတွေမပြတ်ဖြစ်တာတန်တရားမပြတ်ဖြစ်တာတန်တရားမပါငါမဟုတ်မပါငါမဟုတ်အဲ့ဒီမပြတ်ဖြစ်တာထဲမှာကိလေသာမပါဘူးလားပါပါဘူးကိလေသာဝတ်ကဘာပြီးတော့ဘာဖြစ်တုံးဆိုကမ္မဝတ်ဖြစ်ကိလေသာဝတ်ကဘာဖြစ်တုံးကမ္မဝတ်ပါအဲကမ္မဝတ်ဆိုတော့ကိလေသာဆိုတာကကဲကောင်းတဲ့ဟာတွေလားလောဘတွေဒေါသတွေမောဟတွေမာနတွေဒိဋ္ဌိတွေဒါဝိသိကိစ္စာတွေဟောဖြိနာတွေပါတယ်မအိပ်ဘူးလားဖြိနာပါဘူးငါမိကြောင့်မိကြောင့်ကြီးငါကြီးတယ်တန်းတာပဲဟာငါကြီးမိကြောင့်ကြီးတယ်ငါကြီးပါဇက်ဟာပြီးတော့ဒီရရသူအိပ်ချင်တယ်တန်းတာပဲရေထဲမှာရေထဲမှာအိပ်နေရေထဲညာကြီးပဲနေလို့ငါငါကြီးမအိပ်ဘူးလားအိပ်သလားအိပ်ပါဘူးအိပ်ပြီးမျောနေတာအဲ့ဒါဟိုအကောင်ကြီးကသူတကအဲ့ဒါညစားသွားမစားဘူးလားစားပါဗျာငါးတွေညညမအိပ်ဘူးလားအိပ်ပါဗျာဒီမင်းတစ်ပင်နေတော့အိပ်တယ်ဆိုအဲဟုတ်ဘူးလားမှန်ပါဗျာအဲဒီမင်းကောင်မွေရောအိပ်တာပဲညညဟုတ်ဘူးလားမှန်ပါဗျာအင်းသူကခိုးအိပ်တယ်ချိုးရစမ်းနိုင်အိပ်တယ်ဒကာကြီးတို့ဘောစမ်းနိုင်အိပ်တယ်နဲ့ခိုးအိပ်တာနဲ့ပက်လက်ကြီးအိပ်တာနဲ့မောက်ရည်ကြီးအိပ်တာနဲ့အဲလိုတတ်တော်ရည်အိတ်တာပါဝတ်တော်ပါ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 အဲချင်းဟာကိလေသာဝဲအိတ်တာပါဝတ်တော်ကိလေသာဆယ်ပါးနဲ့ပါတယ်လေပါပါပါအဲကိလေသာဆယ်ပါးနဲ့သာပါလေပါကိလေသာဆယ်ပါးနဲ့သာပါလေပါမှတ်ပါကိလေသာဝဲပါပါကိလေသာဝဲဝတ်ကတော့မလွတ်ဘူးဒကမာကြီးတို့ပဲပြည့်ပြည့်ဝတ်ထဲမှာရောက်ရောက်ဟုတ်ကလားပါပါပါအဲဝတ်ထဲမှာပဲရောက်တော့ဝတ်လို့တိလိုက်လို့ရှိရင်တော့ဝတ်ထဲမှာရောက်ပါဘူးဝိလိုမတိတာကဘာတော့ဝိလိုဝိလိုမတိတော့မလုတ်ဘူးလားလုတ်တာကဘာတော့ဘာပါပါအဲသင်္ခါရနဲ့ကာယကံဝစီကံနဲ့ဘာထူးတော့အဲ့ဒါကိုကမ္မဝတ်လို့ခေါ်တယ်သင်္ခါရလည်းဘာဝတ်တော့အဝိဇ္ဇာကဘာဝတ်တော့လောဘဒေါသမောဟမပါဘူးလားကိလေသာဆယ်ပါးနဲ့လေအဲအဲ့ဒါကိလေသာဝတ်ဘောမောဟကိလေသာဝတ်တရားကြီးတို့မှာရှိနေတယ်တရားကြီးတို့ဟိုပုဂ္ဂိုလ်ကိုကိလေသာကြီးနဲ့အဟုတ်ကြီးမထင်နဲ့ဟောဒမောရာမကြွားနဲ့မဝါနဲ့မာနာမကြီးနဲ့ဟုတ်ကလားပုဂ္ဂိုလ်ကဘာဝတ်ကြီးနဲ့တော့ရှင်ပါဘုရားဆံမောဟကြီးမရှိဘူးလားရှင်ပါဘုရားအိတ်ရှင်သာကြီးမရှိဘူးလားရှင်ပါဘုရားအဲ့ဇာတိမှာမှာမိစ္ဆာဒိဋ္ဌိငါမထင်ဘူးလားရှင်ပါဘုရားဒိဋ္ဌိကလည်းကိလေသာဝတ်ပဲကိလေသာဝတ်ကြီးနဲ့နေပြီသူတို့ကမမောက်မာခြင်းနဲ့ဘာဝတ်တော့ရှင်ပါဘုရားအဲ့ဒါမာနာကြီးသူတို့ကပေါ်မှာမသားခြင်းနဲ့မကြွားခြင်းနဲ့မမောက်မာခြင်းနဲ့အဲ့ဒါဘာဝတ်တော့မာနမာနလည်းကိလေသာဝတ်ပဲပတ်စံပေါ်တယ်ဆိုပြီးမပေါ်တဲ့လူကိုဟောပေါ်မှာမာနမကြည့်နဲ့ဟုတ်ကလားမိစ္ဆာကောင်းဒုက္ခကောင်းလားပြုတော်ကိုတခါတည်းဟောဟောပတ်စံမရှိတဲ့လူကညာမရှိတဲ့လူကလည်းရှိတဲ့လူပေါ်မရှက်ဘူးလားအဲမကြောက်ဘူးလားအဲ့ဒါဘာဝတ်တော့အဲတကားပေါင်းဆောင်တွေကဝင်ကြီးလာတဲ့ကမကြောက်ဘူးလားအမင်းစေတွေကလည်းအရာကြီးကြီးလာမကြောက်ဘူးလားဟုတ်ပါခမရမမခမရနဲ့အဲ့ဒါကြောက်တာဘာဝတ်တော့ကဲကဲကဲအဲ့ဒီကြိလိတာဟိုမကင်းဘူးသူခမရလေးလည်းဟိုတကားကြီးလည်းကိလေသာမကင်းဘူးမာနကိလေသာကြီးဟုတ်ဘူးလားအပေါင်းဆောင်ကတကားဂိတ်ဆောင်တဲ့လူကတော့အမ်ခီရီခီရီပေါ့အာဟိရိကတော့သူလဲကြောက်တာကြီးလန့်တာကြီးဟုတ်ဘူးလားအဲလိုဟာကြီးပါလေမိစ္ဆာကောင်းဒုက္ခကောင်းကိလေသာဝတ်တယ်သုံးတဲ့ဘုံငှက်တယ်ငှက်တယ်ကြက်တယ်ခိုးရတယ်ဘာဝတ်တယ်တော့သ
တိဋ္ဌာန်ယုံနေတာဟာဒီဘာဝတ်တွေတော့အဲ့ဒီကိလေသာကအဲ့ဒီလိုဆိုတော့လောဘဒေါသမောဟနဲ့ဆိုတော့အကောင်လေးကဘယ်လိုဟာတွေဖြစ်သွားတော့အဲ့ကိလေသာကောင်းတယ်ဘာကောင်းနေတော့ကိလေသာဝတ်တွေကအကောင်ဘလောင်တယ်အမှန်သွားဘူးလားအဲအဲ့ဒါကမာကြီးတို့ကကိလေသာကတော်တဲ့ကိလေသာမလို့စောစောတလာပါလေလေးညာလေးဖြစ်တယ်အလောဘလေးပါလေကလည်းအဲဒါကိလေသာမပါဘူးလားဟုတ်ပါဘူးဗျာဟိုလေကုသိုလ်ကံအကုသိုလ်ကံဆိုသင်္ခါရလည်းမပါဘူးလားဟုတ်ပါဘူးဗျာအဲသင်္ခါရလည်းပါတယ်အဲ့ဒီသင်္ခါရကဘာကြောင့်ဖြစ်တဲ့တော့အဝိဇ္ဇာကဘယ်ထဲပါတော့အဲ့ဒီကိလေသာဝတ်တဲ့ကြောင့်ဓမ္မကြီးတို့လည်းအကောင်ပလောင်တွေဖြစ်မလာဘူးလားအဲ့အဲ့ဒါကသင်္ခါရကနေပြီးတော့ဟိုဝိညာဏဆိုမဖြစ်ဘူးလားအဲ့ဓမ္မကြီးတို့စိတ်ကဘာစိတ်တွေတော့အဲ့ဝိပါကစိတ်တွေသင်္ခါရကြောင့်ဖြစ်တဲ့ဝိပါကစိတ်တဲ့အဲ့ဒါအဲ့ဒီသုံးခုပဲမှတ်တာဟိုအဝါကြတော့ဟိုသုံးခုတည်းကဒီအဝိဇ္ဇာကဟိုဟိုဟိုဥပါဒံဟုတ်ကလားအဝိဇ္ဇာကတဏှာဥပါဒံအဝိဇ္ဇာနေရာတဏှာဥပါဒံတဲ့ဟုတ်ကလားသင်္ခါရနေရာကိုတမ္မဘဝတဲ့ဟမ်ဟောဟောဝိညာဉ်ဏ်ရုပ်နေရာကိုဇာတိသရမရဏတဲ့ဟုတ်ကလားအဲဆန္ဒမမရှိဘူးလားရှိလားဟောက၅ပါးလေဟောဟာက၃ပါး၅ပါးနဲ့၃ပါးနဲ့ပေါင်ဇာတိသရမရဏအဲဒါက၃ပါးဟုတ်ကအဝိဇ္ဇာတဏှဥပါဒံသုံးပါအဲ့ဒါကကိလေသာဝတ်ပေါ့ဟောကဇာတိသရမရဏကဝိပါကဝဲဟုတ်ဘူးလားဟုတ်ပါဘူး၆ပါးမနေဘူးလားဟုတ်ပါဘူးဥရဝိညာဉ်ဏ်ယုတ်သလန္နာဖတ်တာဝေဒနာကလည်း၆ပါးမနေဘူးလားဟုတ်ပါဘူးအဲ့ဒါမနမနအဲ့အဲ့ဒါ၆ပါးသေးပေါ့အဲ့ဒါကဝိပါကဝေဟုတ်ကလားအဲမျက်စိနာနာလျာကိုမနမျက်စိနာနာလျာကိုမနသောတော်ရသောတော်ရဝိပါကဝေဟုမဝိပါကဝေဟုမအဲကိုတွေပါလေလူတွေယောက်ျားတွေမမှန်နဲ့ဥပကဝတ်လို့မသိဘူးငါကြီးကဥပကဝတ်လို့သိရလားသိပါဘူးဗျာမွေကရောဥပကဝတ်လို့သိရလားသိပါဘူးဗျာခွေလည်းဥပကဝတ်လို့သိရလားသိပါဘူးဗျာကြောင်နေရောဒါတကမာကြီးကလူတွေရောဆိုတော့ဥပကဝတ်လို့သိလားသိပါဘူးဗျာအခုမှသိတာအဲ့တော့ဥပကဝတ်မှသိမှတော့မှာဟုတ်လားသိတော့မှာပဲသိရင်ပါသိတယ်လို့သိပါဘူးဗျာအဲမသိတော့မပယ်နိုင်ဘူးဟုတ်ကလားသိပါဘူးဗျာအာငါသားလေးဆိုတော့ငါသားလေးဆိုတော့မပွင့်နိုင်ဘူးတိသွားတော့ပွင့်နိုင်တယ်ဟုတ်ကလားဟုတ်ပါဘူးဟိုအဝါဂောတကလာဟိုသူ့မပဲသူ့မပဲကကြီးတော့ဟိုအဝါယောဂါပြလိယောဂါရရင်တော့ပြလိယောဂါရရှိတယ်အခုမရှိတော့ဘူးပြလိယောဂါကအဲ့ဒါကြာရင်သေးကုန်ခံရွာတယ်ဒီလိုရှင်းလို့ကားလဲတော့ရှိပါပါပါယောဂါကယောဂါတွေကြားလို့ရှိအကုန်သေးကုန်တာအခုအဲ့ဒီဖေးတွေကောင်းတယ်အဲ့ဒီယောဂါတွေရှိတော့ကြောက်ကြောက်ကုန်တာတို့ပဲဒီသာဘာလို့အကုန်မဲ့တော့ငယ်ငယ်တုန်းကယောဂါတွေမှာမျိုးစုံမဲ့ဝင်ယောဂါတွေဘာယောဂါတွေကြားလဲလို့ဒီဘာလုံးပြုတ်တာပဲပါသေးမှလည်းမရှိဘူးဒီအဝါပြန်ကျွမ်းလာကြတော့ဒါဒီကြောက်တာပေါ့ဒီခါလေးခါလေးကြောက်ငါတေတော့မှသင်နေတယ်သူကဟိုဆက်တင်းလာသားကလည်းစနေတဲ့ရောက်နေတာ40ကျော်လို့ဟုတ်ကလား40မိနစ်ထဲမှာရင်ဖြစ်တာအဲကြောက်တာကလည်းတေမာတဲ့အလွန်ကြောက်အဲလိုကြောက်တော့အဲလို
နှစ်ခါလောက်တော့သူ့တော်ကစွတ်ရပြီးလောက်လိုက်တာဒီခါလေးအန်သွားတယ်ဘုမာကြီးတော်ကတော့ဒီလိုစွတ်ရမလို့ဖူးသာသာလေးနဲ့လိုချင်နေတာမဟုတ်ဘူးလားအဲသာသာလေးနဲ့လိုချင်အဲ့လိုတိပြီးလိုချင်ကိုလူမထင်တော့ဟောဒီခါလေးမြင်းသွားတာပါညငါထင်တယ်လူထင်တယ်ဟုတ်လားဘုသောမကိုလူမထင်တော့ငါမထင်ဘူးဆိုတော့တက်ကြရမပြတ်ဘူးလားအဲအဲ့လိုဘုသောမမပြန်တော့ဘောပြန်တာကလည်းမနှောကန်ကြီးပဲသူဘွားကြံအဘိဓါကြီးပဲသူသားကိုသာကြံလိုက်ပါသူသားကိုသာကြံလိုက်ပါမှတ်ပါအဘိဓါဖြစ်သည်မှတ်ပါအဘိဓါဖြစ်သည်သိဆိုရင်လည်းဒေါသပဲသိဆိုရင်လည်းဒေါသပဲမတမနောကံဖြစ်သည်မတမနောကံဖြစ်သည်သူငါလို့သာကြံလိုက်ပါသူငါလို့သာကြံလိုက်ပါမပါမစ္ဆာဒိဋ္ဌိဖြစ်သည်ကဲသူငါလို့လည်းမကြံဘူးလို့ဆိုတော့ဒီလူကမငိမ့်ဘူးလားငိမ့်သလားငိမ့်ပါဗျာအငိမ့်နာကိုသာသိလိုက်ပါငိမ့်နာကိုသာသိလိုက်ပါသူဟာနိဗ္ဗာန်ရောက်သည်သူဟာနိဗ္ဗာန်ရောက်သည်ငင်းကြောင်မငင်းကြောင်ထုံနဲ့ကြောင်ငင်းကြောင်ငင်းကြောင်ထုံနဲ့ကြောင်အကြောင်းတစ်ခုသိရမည်အကြောင်းတစ်ခုသိရမည်အဲ့မင်းငါချပေးတာအဲ့လိုမှမကြံသူငါမှမရှိပဲနဲ့တော့ဘယ်နှလုံးစကားပြောမလို့မငိမ့်ဘူးလားမေပါပါသူငါမှမဟုတ်တော့ဘဲနဲ့အဲ့ဒါမိစ္ဆာဒိဋ္ဌိပယ်လိုက်တာနဲ့ငြိမ့်သွားတယ်ပြီးတော့ဟောလို့တာကသူတကဟောကာမရာကလှုပ်လိုက်တယ်ဆိုပါတော့မိမရှာပြီးယောက်ျားရှာပြီးတော့အဲ့လိုနေလိုက်တဲ့ဆိုတော့ဘာတွေဖြစ်တဲ့တော့မနှောကံကဘာဖြစ်တော့အဘိဓါဖြစ်တယ်အဲသူတပါကိုသာကြံလိုက်ပါသူတပါကိုသာကြံလိုက်ပါပြီးတော့ကောမပါအဘိဓါဖြစ်တည်းမပါအဘိဓါဖြစ်တည်းသူတကကိုဖက်လိုက်ရင်ဘာဖြစ်တော့အဲဖက်တော့ငါဟာဆိုဘူးငါမရငါသားနဲ့ဖက်ဖက်မအိပ်ဘူးလားตาလေးလည်းဖက်မဟုတ်လားအဲငါတာငါမရမဟုတ်လားဖက်တာငါဟာဆိုပြီးတော့ဖက်တာနင်တို့ကအောင်မကောင်းတယ်ဆိုပြီးဖက်တာနင်တို့ကဘယ်လိုဖက်တော့ကောင်းတယ်ဒီကတော့ငါဟာဆိုပြီးဖက်တယ်အဲ့ဒါဒိတ်ကြီးမဟုတ်လားဟုတ်သလားဟုတ်ပါဘူးအဲအဲ့ဒါမသိလို့သိလိုက်လို့ဖြစ်နေတာအဝိဇ္ဇာရှိသေးလားဟုတ်ပါဘူးအဲအဝိဇ္ဇာမရှိတာသိလို့ဘုရားလို့သိတယ်လို့ဆိုတာဘုရားပြောလို့သိတာအဲ့ဒါတွေကဘုရားပြောဟုတ်ကဲ့အဲ့ဒီပြောတဲ့ဘုရားမှာဘုရားဟုတ်ကဲ့ကိုကိလေသာကျင်းအောင်ပြောတယ်လေနင်းတို့ကိလေသာမကျင်းဘူးလားကျင်းသလားပထမဆုံးကျင်းသွားတယ်အဲ့ဒါသိတာနဲ့ဓမ္မသိကြပဲလေဖြစ်သွားမှာပေါ့အရင်ကမသိပါဘူးကာယကံမနောကံကိုလည်းငါပဲမှတ်မနောကံကိုလည်းဘာမှတ်တယ်အဲကာယကံကိုလည်းဘာမှတ်တယ်မှန်ပါပါဘုရားကဲကဲကဲဟိုလက်နဲ့ဟိုစက်ကလေးဟိုအားလက်လိုက်ဒီသာလက်လိုက်တာအဲ့ဒါဘာလို့တာတော့မှန်ပါပါအဲကာယကံနဲ့လို့ပတ်ခံရတာကိုငါရတယ်လို့ဒီလိုမခင်ဘူးလားမှန်ပါပါဘုရားဒီကငါကလည်းမာနာကြီးမရကလည်းမာနာကြီးသားကလည်းပတ်ခံနေရတော့အဲ့ဒါမာနာကြီးကုန်တာဟုတ်လားกายกรรมมันดีล่ะดีครับสมมุติว่าว่าแล้วงากายกรรมก็ไม่ดีงาหลุดเลยงาปัญญาที่งาปัจฉันยะเลยก็กองนี้ไม่ยะบองนะงาเนี่ยตูเนี่ยไม่ศีลล่ะครับงาเนี่ยตูเนี่ยศีลได้ที่ขึ้นตัวล่ะบ่อะอย่าอะอย่างาเนี่ยตูศีลบาตันน้องสอมโนกันนี้ครับบากันนี้ก็ครับအခုအဲ့ဒီဟာမနောကံမှမတည်ဘူးလားသိသလားသိပါပါအဲသိမှကျုပ်တယ်မသိရင်မကျုပ်ဘူးမနောကံဆိုတော့ဟာလေဘူဇိတနဂါမင်းကြီးကတခါတည်းလူပြစ်ကြံလို့မှားပြီတဲ့သူအဘူဇိတနဂါမင်းကြီးမဖြစ်ခင်ကအဲ့လိုပဲသူကရှင်ပြန်သားရှင်မင်းကြီးကတော့အကြကြီးလို့60ကျော်လို့ပေါ့လို့အနာယူရသေးလို့နေတာတော်ရဲတော်ရသေးလို့တော့အဲသားကအဖေကြီးကြီးတော်ဝှချတာပေါ့ကတော့လားညနေသွားခေါ်တော့ရသေးကြီးကတရားဟောတော့ရသေးကြီးကဘုရားလောင်းမယ်အဲရသေးမဟုတ်ဘူးအဲသားကဘုရားလောင်းပေါ့ရသေးကြီးကတော့သုဒ္ဓနာလောင်းနေမှာပေါ့ဟာကဲခုနကတုန်းကပြန်သွားတာသူတို့ရောက်တော့ဟိုကပြန်သွားတယ်အဲ့ဒီပြန်သွားတာဘူးလုံးအဲ့ဒါဘောကဝတ်ဒီငကားပြီလားนกามินีเด้ลูยองซองลาดาปฏิบาลนั้นจ้อละ
တောက်ပြောင်းအဝတ်အစားတွေရောပါရောတောက်ပြောင်းလို့တခါလေဘောဂဝင်ကငကားပြီကငကားမင်းကြီးအနုရာတိဘူးလို့ပါတော့ပေါ့ကတ္တရထာတော်ဘုရုပခါလို့ဆိုရင်အဲ့ဒီဟာကြီးပေါ့ငါငကားမင်းကြီးတယ်အောင်မှာသူတို့ဆွတ်လိုက်ရင်လူတွေကုန်သေးကုန်တယ်အဲ့ဒီကလွတ်တာကြီးရှိတယ်ခုငကားရင်ညိုးတယ်ဆိုပြီးတော့အဲ့ရေရေမြုပ်ရရမြို့ကြီးပါပြောက်သွားတယ်။အဲ့လိုအားလည်းရှိတယ်။အဲ့ဒါဘောဂဝုဒ္ဓငကားပြီကငကားမင်းကြီးပါဆိုတော့ तू ကလိုချင်တယ်။မလိုချင်ဘူးလား။မလိုချင်ပါဘူး။မျက်စီကမြင်တာဟောတောက်ပြောင်းနေတယ်။ तू ကလူဆိုတော့လူစိတ်နဲ့ကတ်နေပါလေ။တရားပဲရှိတာပေါ့။လူရွှေရင်ငွေတွေဟောဒါလည်းတောက်တော့မပြောတော့။အဲ့ဒါ तू ဖြစ်ချင်တာနဲ့တခါလဲဖြစ်ချင်တယ်ဆိုဘာတော့ဖြစ်တာကဘာတော့အဲ့ဒါမသိဘူးဖြစ်စင်တာဘာတော့ဖြစ်တာကဘာတော့အဲ့ဒါမသိဘူးငါတို့တော့ငါဖြစ်တယ်ဒီလိုတင်တာဖြစ်စင်တာကလောဘလေဒိဋ္ဌိတွေလေမောဟတွေလေသိတာမဟုတ်ဘူးလားမောဟဆိုငါးမန်းတည်သေးလားယသိကြီးကတော့တကောကြီးလို့သိတယ်အဲ तू ကတော့လူနဲ့ဘဝနဲ့လူအောင်ခံစင်းလာတာလူပဲမှတ်တာပဲမင်းလားကြည့်ကြည့်ဟောမှာလူနဲ့ဝိဇ္ဇာကြီးနဲ့ငကမကြီးနဲ့ဟောလည်းလူငကမကလူအောင်ခံစင်းတာကဒီကဝိဇ္ဇာကြီးကလည်းလူဟောလည်းလူမှတ်ပြီးတော့ရကြတယ်ဟာဟောတော့ဥကြီးရှင်နဲ့မင်းလားပါညာနဲ့ကြည့်ကြည့်သမိုင်းမှာမပါဘူးလားမပါဘူးဟွန်းလက်စားကောင်းဒုက္ခကောင်းနဲ့ပါမလိုချင်ဘူးလားလိုချင်တာဘာဝတ်တော့လှတာကဘာဝတ်တော့လှတော့မလိုချင်ဘူးလားလိုချင်တာဘာဝတ်တော့လိုချင်တော့မလုပ်ဘူးလားလုပ်တော့ဘာဝတ်တော့အဲ့လိုကြည့်ပါလုံးတော့မရဘူးလားရတာပါဝတ်တော့အဲ့ဒီလိုကိုမသိလို့တခါလဲငကားကြီးတော့ဖြစ်တော့ဟာတောက်ပြောင်းဟာပထမတန်းဘောကိုကိုကြည့်လိုက်လည်းပထမတန်းကြီးပေါ့လာပါနေစားလိုက်တဲ့ခါကျတော့အစိမ့်ကြီးစားရတယ်ဘာကြီးစားရလို့ငါစီစားခြင်းဖားခြင်းစားဟာဒီတော့မှမာအရှင်ရောပါတယ်အာပြေနဲ့စားလိုက်ရင်အမေပြတဲ့အရှင်ကြီးဝင်းတဲ့ကောင်းနဲ့ဝင်းသွားတယ်ငါကြည့်နေငါငါကလေးပေါ့စင်ရောစင်ရောတခါတဲ့အရှင်ငါကြီးဟာအထက်တဲ့ခေါင်းကအထက်တဲ့ရောက်တာလက်ကြောင်းနဲ့ရောက်တာအသက်ရှူနိုင်နေလားမရှိပါဘူးကွာဒီကအစာကသေးသွားတယ်သူကတော့ဝါသွားတာပေါ့အစာပြေမသွားဘူးလားမသွားပါဘူးကွာတဲ့ဟိုအသက်တက်တဲ့ဘာမှမသိရလားမသိပါဘူးကွာအဲဝတ်တွေထဲမှာဒကမကြီးတို့ဒကာကြီးတို့အဲ့လိုမသိရင်အဲ့လိုပဲသိတာဝတ်ဆယ်ပါးရေးတာဟုတ်ကလားဓမ္မကိလေသာဝမန်းသိတယ်တော့မဟုတ်ကိလေသာကိုလည်းငါမလုပ်ဘူးလားမလုပ်ပါဘူးဗျာဒါဒီဝိပကဝတ်ကြီးကိုလည်းငါမလုပ်ဘူးလားမလုပ်ပါဘူးဗျာဒီကာယကံဝစီကံတွေကိုလည်းငါမလုပ်ဘူးလားမလုပ်ပါဘူးဗျာအဲငါလုပ်လို့မဆုံးတော့ဘူးအဲ့ဒီငါကဘာဝတ်ကြီးရောမသိပါဘူးဗျာလွတ်သေးတာငါကကိလေသာဝတ်ကြီးဖြစ်နေတယ်အခုငါဣဒိတာဝမန်းတိဟံငါမဟုတ်တော့ဘူးမဟုတ်ဘူးလားပထမတန်းကောင်းတဲ့တရားအဲကံကြည့်ဝဲစွာတိနိဝတ္တာနိပါတယ်တော့ပရိစ္ဆာသမုပ္ပါဒေပရိစ္ဆာသမုပ္ပါဒ၌ဝတ္တာနိဝတ္တောတိတိနိသုံးပါတော့တိပထမနိတိနိအဘယ်သုံးပါတော့နိဟုမူကားကိလေသာအဲကိလေသာဝတ္တံကိလေသာဝတ္တံကိလေသာဝလကံကိလေသာဝတ္တံသမ္မဝတ္တံသမ္မဝတ္တံသမ္မဝလကံသမ္မဝတ္တံဥပါကဝတ္တံဥပါကဝတ္တံဥပါကဝလကံဥပါကဝတ္တံဣမာနိတိနိဣမာနိတိနိဒီသုံးပါတော့ပင်ဒီသုံးပါတော့ပင်ဒီအဲဒီနိစွာသင်္ခါခေါ်တယ်သုံးခုရေတာကတင်ချဲခေါ်တယ်တင်ချာတင်ချဲဟုတ်ကလားတင်းနဲ့သုံးပေါင်းလိုက်တော့ဒီခါကျရင်တင်းနဲ့နှင်းနဲ့ပေါင်းလိုက်သုံးနဲ့သုံး6ဖြစ်သွားတာပေါ့အဲ့ဒါမှတင်ချာခေါ်တယ်ဟိုကတင်ချဲ
အစိတ်ခေါ်တယ်ဟောကအပေါင်းခေါ်တယ်အပေါင်းကသမုဟာဟောအစိတ်ခေါ်တယ်အစိတ်ရှိဖို့အပေါင်းစုသွားတယ်ဟုတ်ကဲ့လားမှန်ပါဗျာအဲ့လိုမှတ်တယ်အစိတ်နဲ့အပေါင်းခန္ဓာ၅ပါးဆိုတာစိတ်သွားတာအဲ့တော့ကိုယ်ကောင်ကြီးဖြစ်တော့ပေါင်းသွားတယ်အဲ့ဒါအစိတ်နဲ့အပေါင်းဟုတ်ကဲ့လားမှန်ပါဗျာအဲ့ဒါပဲအာယနာလည်းဒီလိုပဲအစိတ်နဲ့အပေါင်းပရမတ်တွေကိုလည်းဒီလိုပဲအစိတ်နဲ့အပေါင်းဟုတ်ကဲ့လားမှန်ပါဗျာအပေါင်းသာသမှုတိအင်းညာနဲ့ဘာနဲ့ဒီလိုခေါ်တာဟုတ်ကဲ့လားမှန်ပါဗျာငါကိုယ်ထဲမှာကိလေသာမရှိရင်ပထမဆုံးဖြစ်သွားတယ်ဟုတ်ကဲ့လားမှန်ပါဗျာအဲဘာမှမသိဘူးငါမှမသိနဲ့ဥပါကဝတ်နဲ့ကိလေသာဝတ်နဲ့ဥပါကဝတ်အချင်းချင်းဥပါကဝတ်တခုတည်းနေရင်တခုတည်းဥပါကဝတ်တော့မတိပဲနေရင်တော့ဒီအဝိဇ္ဇာဆိုတာကိလေသာဝတ်ဖြစ်တာကိုယ့်ကိုယ်ကိုဝင်မမတိဘူးလူတို့ယောက်ျားတို့ကသိနေတာဥပါကဝတ်ကိုယ့်ကိုယ်ကိုကြားတဲ့မျက်စိတွေနားတွေနှာခေါင်းတွေကြားနေစီအာယုံတွေအကုန်ဝုဘက်ပေါ့လေဥပါကဝတ်ကြည့်ပဲဒါမှမဟုတ်ကိုယ့်ကိုယ်ကိုဥပါကဝတ်ကြည့်လို့မသိရင်ဘာကြီးဖြစ်လဲအဝိဇ္ဇာကိလေသာကိုဖြစ်နေတယ်။ဟိုကလည်းဟိုကောင်မလေးကလည်းပေါ့။ယောက်ျားလေးတော့မိန်းမလေးတော့လည်းသူတို့ကလည်းသူ့ကိုယ်သူမောင်းတာ။သိတာပါကောင်လို့။ဘယ်လိုသိတဲ့တုန်းငါလို့ကြည့်တော့သူလည်းကိလေသာကိုဆိုတယ်။ဟုတ်ကြ။သူထဲမှာရှိနေတာလေ။မင်းတို့မတွေးလို့ဒီလိုမတွေးတွေးမှမှန်နေ။ဟုတ်ကလား။အတွေ့မှမှန်နေသားသွားအကျံနဲ့ဟုတ်ကလားသမာသင်္ကပ္ပဂောစရောဆိုသမာသင်္ကပ္ပရဲ့အာယုန်ကိုခေါ်တယ်။ဇာမပြီးတော့မှမိတ်ဆွေသမာဓိဋ္ဌိဖြစ်သွားတယ်။သမာသင်္ကပ္ပကအရင်ပြီးမှသမာဓိဋ္ဌိဖြစ်သွားတယ်။အဲဒီတော့ဒါမျက်စိရင်းသားတွေလို့မျက်စိရင်းသားတွေလို့ဝိပါကဝဲ့လို့မသိဘူးငါကောင်လို့သိနေတော့အတိယမမှားဘူးလားမှားပါဗျာမှားရင်ပါခေါ်တယ်ဒိဋ္ဌိဆိုကိလေသာကိုဖြစ်ပါလေဩလောဘဒေါသမောဟမာနဒိဋ္ဌိမဟုတ်ဘူးလားမှန်ပါဗျာအဲ့ဒီဒိဋ္ဌိတွေပါတယ်ပြီးတော့မှဝိသိကိစ္စာဌိနဟောနောက်နောက်တစ်ခုပါကြဝိသိကိစ္စာဌိနဝိသိကိစ္စာကသူတွေပါလေလို့ဆိုရင်ဟောကြံဒီကြံမကြံဘူးလားဝိပါကဝဲ့လို့ဆိုတော့ဟောကြံဒီကြံကြံနေလားအာလူတွေဆိုပြီးတော့အလုတ်ကိုင်းနေရှိသေးတယ်ပါရဲနဲ့တရားကကောင်းဝင်နဲ့ခါသွားပြီးသွားတာပဲဟုတ်လားအလုတ်ကရှိတာကိုအဲအဲ့လိုဖြစ်သွားတာတော့အဲသူသိသေးလားသိပါဘူးအဲမသိတော့သူဘာဖြစ်ဆုံးအဝိဇ္ဇာကိလေသာဖြစ်တယ်ဝိပါကဝတ်ကကိလေသာကိုဖြစ်သွားတယ်မကြည့်ဘူးလားကိလေသာဝတ်ကနေပြီးတော့ကိုဟုတ်ပါပါထသွားတယ်ဘာလုပ်တယ်စကားပြောတယ်ဆိုတော့တာမဝယ်မဖြစ်ဘူးလားဖြစ်ပါပါဘုရားဆိုတော့ကိုယ့်ကိုယ်ကိုယ်တည်းတယ်မဲ့အဲ့ဒီဝတ်သုံးမမတည်ဘူးလားတည်ဖြစ်ပါပါဘုရားအဲ့အဲ့ဒီကိုယ့်ကိုယ်တည်းမှာရဲနေတာကိုဝတ်လို့ခေါ်လေဒီကောင်းကြီးဒကမာကြီးတွေမဟုတ်ဘူးဟုတ်တယ်မို့လားဖြစ်ပါပါဘုရားအဲ့ဒီကကဝတ်မလဲမှကိုယ့်ကိုယ်ကိုယ်ကိုကြီးကမငြိမ်ဘူးလားဖြစ်ပါပါဘုရားအဲ့ဒီဟာကိုခေါ်ရဲဝတ်မရှိတော့ဘူးဟုတ်ကဲ့လားဒီကောင်းကြီးကတော့ရှိသဘောဒါပေမဲ့ဝတ်မရှိတော့ဘူးမငြိမ်းဘူးလားအဲသူငြိမ်းတာကိုခံစားတယ်ဟုတ်တယ်မို့လားအဲ့ဒါမက်ဆေ့ချ်ပို့ဆိုတာအဲ့လိုပါမျိုးငြိမ်းတာပြိတာဝတ်မနဲ့သိတယ်လေပြိတော့ဝတ်တယ်ကိုမပယ်ဘူးလားကိုပြိလိတာကိုမတတ်ဘူးလားမသိတာတွေတတ်တယ်ဒါကြောင့်မက်ခေါ်တယ်ပြိလိတာတွေတတ်တာကမက်ပေါ့မဟုတ်ဘူးလားအဲ့လိုမှဟန်သွားတာပေါ့ဒီခါသေးတရားနာပြီးရင်လည်းဆိုပါဗျာဟောဆုံးကတရားနာပြီးရင်ကျဝိဒကတစ်ခေတစ်လေးကြီးအနာဂတ်အောင်ဖြစ်သွားတယ်သောတာပန်ကိုဥပ္ပါဘုရားမမဘုရားကတော့သောတာပန်နောက်ကတော့အလယ်လယ်လေးအဲ့လိုကြည့်လိုက်ရင်ဟန်သွားတာပဲမဟုတ်ဘူးလားဟုတ်ပါဗျာအခုလည်းကာယကံဝစီကံနဲ့စစ်ပြလိုက်တယ်ဒကမာကြီးတို့ဟိုဒိဋ္ဌိတွေရှိသေးလားရှိပါပါဗျာအဲကမ္မရာဂတိရောနဲကုန်တော့လားဗောမဟုတ်ဘူးလားမှန်ပါဗျာသူများတွေကိုစိတ်ဆိုးရင်ဘာကံတော့မနောကံသူများတွေကိုစိတ်ဆိုးတော့မနောကံကပြာပါဒဖြစ်တယ်နော်မှန်ပါဗျာသူများတွေကိုစိတ်ဆိုးတာဘာကံတော့မနောကံဒါသူများတွေဆိုတာဘာဒိ
ဘာဝတော်ဘုရားအဲ့ဒါတတိသူများတွေကမကောင်းကြံတာကဘာတော့ဘုရားမနောကံဖြစ်သွားဟုတ်လားအဲ့ဒါစိတ်ဆိုးတယ်ကဘာဝတော်အဲ့အဲ့ဒီဝတုံးမနဲ့အဲ့လိုကလုံးလိုက်အဲ့ဒီဝတုံးကမထွက်တော့ဘူးဟုတ်ကလားအဲ့ဒီဝတုံးမကထွက်တယ်ဆိုအဲ့လိုပြစ်တာဝတ်မရှိတာကိုဝတုံးမကထွက်တယ်လို့ဆိုတာဒဂမကြီးကိုထွက်ပေါက်မရဘူးလေရလားရပါဗျာအဲ့လိုမှထွက်ပေါက်ရှိတယ်တော့မဘယ်နဲ့ထွက်ပေါက်လုံးမလို့ဟာတိုင်းဆုံးမှာပါဟာထွက်ပေါက်ကိုမရတော့ဟုတ်ကလားအခုထွက်ပေါက်သိပြီမဟုတ်လားရပါဗျာအဲ့လိုမှသာသူများကိုစိတ်ဆိုးတယ်ဆိုစမ်းသူများကိုစိတ်ဆိုးတယ်သူများဆိုတာကဘာဝတ်တုံးသိနေတာပါဗျာကဲသူဝတ်ထဲမှာသူများရှိသလားသိပါဗျာကဲသူများကိုသူများမရှိတာတည်းစိတ်ဆိုးတယ်ဆိုမရှိတာကဘာကိုသိနေတော့မိစ္ဆာမဖြစ်ဘူးလားသမာဓိဖြစ်သေးလားသိပါဗျာအဲသူများကိုစိတ်ဆိုးတယ်ဆိုစမ်းသူများကိုစိတ်ဆိုးတယ်ဆိုစမ်းသူများကိုစိတ်ဆိုးတယ်အဲ့ဒါဘာတန်တော့မနောပါဗျာအာရတော့ဆိုပြပါကြရာဘာရတော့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 ပြပါကြရာသူများသူများရှိသေးရလားသိပါပါဗျာသူများမရှိဘဲနဲ့သူများကဘာဝတ်တော့ဣလိတာဝတ်ဖြည်းစိတ်ဆိုးတာကဘာဝတ်တော့အဲစိတ်ဆိုးတာစိတ်ကတော့ကာမဝတ်ပါဆိုးရဟောလားမနောကံကြီးဖြစ်မတော်ဘူးလားသိပါပါဗျာအဲဣလိတာဝတ်ပြီးတော့ကာမဝတ်ဖြစ်တယ်ဟုတ်ကလားအဲ့လိုခင်ဗျာသူများမှာစိတ်ဆိုးစရာရှိသေးလားသိပါပါဗျာမူရသူများကိုຢາກဖြစ်เสียရောရှိသေးလားရှိပါဗျာသူများရှိတို့လားရှိပါဗျာမရှိဘဲနဲ့ကြံနာပါတော့မိစ္ဆာရှိပါဗျာမိစ္ဆာမှရင်ကိလေသာဖြစ်တယ်မှန်မှသမာဓိဖြစ်တယ်မှရင်ဘာဖြစ်တော့ရှိပါဗျာမှန်ရင်ဘာဖြစ်တော့ရှိပါဗျာမှရင်ဘာဖြစ်တော့မိစ္ဆာဒိဋ္ဌိဆိုရင်ကိလေသာဖြစ်တယ်မိစ္ဆာဒိဋ္ဌိဆိုဘာတော့ရှိပါဗျာသမာဓိရှိဆိုကိလေသာဖြစ်သေးလားအဲ့ဒါမမှားဘူးမမှားတာနဲ့မှန်တာဖြစ်သွားတယ်သူကမရှိတော့ကိလေသာမဖြစ်ဘူးလေဟုတ်ကလားသူကဆိုတာပါဝတ်တုံအဲသူကဘာကောင်ကိုယ်စားတော့ဟိုကဝိပါကဝဲရှိတာကိုသူကသူကဘာလို့လုပ်တာကိုမဟုတ်လားမိမတွေတို့ရုပ်တွေတို့ခွေးတို့ဝက်တို့သူကဘာလုပ်လိုက်တော့မရှိတာကဟိုသူကလှုပ်လိုက်တာကိုမဟုတ်လားမမှားဘူးလားမှားတယ်လားမှားပါဘူးမှားရင်မိစ္ဆာမှားရင်ဘာတော့မှားရင်ဘာတော့အဲတမာဒိဋ္ဌိဖြစ်သွားတော့ကဲကိလေသာဝတ်ဖြစ်သေးသလားမှားပါဘူးကိလေသာဝတ်ဖြစ်တာဘာဘူးလို့တော့သူများကိုသူများကိုမကောင်းကြံကြံအဘိဓါကြံဟုတ်ကလားအခုသူစိတ်ထဲမှာသူများရှိသေးလားမှားပါဘူးအမနောထဲမှာဟုတ်ကလားမနောထဲမှာသူများမရှိလို့ရှိရင်ဒိဋ္ဌိရှိသေးလားရှိပါပါဘုရားဒိဋ္ဌိမရှိရင်ဝိသိကိစ္စရောရှိမအောင်ပါလားရှိပါပါဘုရားဣဒ္ဓမရှိရောရှိအောင်ပါလားရှိပါပါဘုရားအဲ့ဒါလို့တရားနဲ့ဟုတ်ပုတ်ပယ်တာနဲ့အဲ့လိုကြိုက်ရတယ်အဲ့လိုမှသမတန်ဒိဋ္ဌိကောဆိုတဲ့တရားကုံတော်တွေပေါ်လာတယ်ပြောပါတော့တရားကုံတော်တွေပေါ်မှာဟိုကဖျားဟောတာကလည်းဖျားလို့ဆိုတာဖြစ်သွားတယ်ဖျားတရားဟုတ်လားမှန်ပါဗျာဖျားယတနာတရားယတနာဖျားယတနာတရားယတနာသံဃာယတနာသံဃာယတနာယတနာများ၃ပါးတော့ကိုအယိုအသေးအလေးများအယိုအသေးအလေးများလက်အုံမိုးရစခိုးပါ၏လက်အုံမိုးရစခိုးပါ၏အဲ့ဒါကိုခေါ်တာမင်းတို့ကတော့ရမ်းဆိုနေတာမဆိုးဘူးလားဆိုပါဗျာဘုရားကာယကံဝစီကံမနောကံသဗ္ဗတောဒသတ္တိနောပြည့်တို့ကိုသတ္တိနောပြည့်တို့ကိုသတ္တိနောပြည့်တို့ကိုတက်ပါစေခြင်းကြောင့်ငါသတ္တိနောပြည့်တို့ကိုအခုနာတော့ငါပြောက်သေးလားအခုပြောက်မသွားဘူးလားသူတော်ကစိတ်ဆိုးတယ်ဆိုလိုက်စမ်းသူတော်ကိုလိုခြင်းတယ်သူတော်ကဘာတိတ်ဘာဝတ်တုံးကဲကိလေသာဝန်မှန်းတည်သေးသလားငါအဲ့ဒီကိလေသာကိုငါလိုပဲမှန်ရပါမဟုတ်ဘူးလားငါကိလေသာလိုချင်ပြည့်နေငါကလိုချင်တာဟုတ်ကိလေသာလိုတော့မမမဟုတ်ပါဘူးငါကောင်းတယ်ပဲဖြစ်သွားတာ
ငါခံစားတယ်မဟုတ်လားမှန်ပါဗျာသူတကာရှိမှခံစားဖြစ်တယ်မဟုတ်လားမှန်ပါဗျာသူတကာပါနေလို့ရှိရင်မမှဘူးလားမှားတယ်လားမှန်ပါဗျာအဲသူတို့ကမပါဘဲနဲ့ခံစားရတာမှမမက်ဖို့ဖြစ်တာသူကပါလို့ခံစားတဲ့ဟာကဝက်ပဲဖြစ်မှာပေါ့ခံစားရင်ဘာဝက်တော့ဝေဒနာမပါဘူးလားအဲဝိပါကလည်းခံစားတာကဘာဝက်တော့အဲဝိပါကဝေမလို့မသိဘူးငါခံစားတယ်လို့မသိဘူးလားအဲ့ဒါအလွဲတည်းဘာတော့အမမိစ္ဆာပေါ့မမတမဒိဋ္ဌိတမဖြစ်မှာပေါ့အဲ့ဒီတမနဲ့မိစ္ဆာနဲ့အဲ့လိုခွဲကြလို့ရှိရင်ကိုတော်တော်ဟန်သွားတယ်အဲ့လိုမှသုံးမလို့ရှင်သူများကိုထိုးသူများကိုမကောင်းပြန်တယ်သောဆောင်သူတကာကိုစိတ်ထိုးတယ်ကဲသူတကာဆော့ပါဝတ်တုံးကဲစိတ်ထိုးတာကပါဝတ်တုံးအေးသောတာဆိုတော့ဥပါဒဝတ်ပဲဟုတ်ကလားကိလေသာဆက်ပါတဲ့ပါတာကိလေသာဝဲဟုတ်ကလားပါပါဘုရားဟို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 ဝိပါကတဲ့ပါတာကဝိပါကဝဲဟုတ်ကလားစိတ်တွေဟိုမျက်စိနာနာဇာကိုမနာမျက်စိနာနာဇာကိုနာထောက်သွားလားထောက်သွားလားမကြောက်ဝိပါကဝဲမကြောက်ဝိပါကဝဲဝဲဝဲမလီအောင်စိတ်ထဲအပြစ်နာစိတ်ထဲကလည်းဒီဟိုကောင်မဒီကောင်မနဲ့မဖြစ်ဘူးလားအဲဟိုဟိုကောင်မဒီကောင်မပြင်ဘာဖြစ်တော့အဲတကယ်ချင်းကိလေသာဟုတ်ပေါ့ပါဇက်ကပြောရင်ဘာဝတ်တော့မနောကပြောရင်ဘာဝတ်တော့မနောကမနောရာကြည့်ရဟုတ်လားအဲကာမဝတ်ဝတ်ဝတ်တယ်ပြည်တာအခုအဲ့ဒီဝတ်တွေမဖြစ်ဘူးဆိုရင်ကဝတ်မကျွဘူးလားကျွတ်တလားအဲဝတ်ကျွတ်တယ်အဲ့ဒါထွက်ပေါက်ဝတ်ကျွတ်တယ်ထွက်ပေါက်ကိုဝင်းထဲမှာအတိတ်နဲ့ထွက်သွားတယ်အဲ့ဒါကိုဝိမုတ်တုခေါ်တယ်ဟုတ်ကလားဝိမုတ်တုဆိုနိဗ္ဗာန်ခေါ်တယ်ဟောဝိဇ္ဇာသိတာပါတော့ဟောဝိဇ္ဇာဥဒ္ဒပါတိမဟုတ်လားဝိဇ္ဇာဝိမုတ်တုမကြိုက်ဘူးလားအဲ့ဒါနိဗ္ဗာန်မဲ့ဖို့ကိုရလိုပါ၏အရှင်ဘုရားလို့လောက်ရသေးသလားဟောတခါလဲကိုမတရားဖို့တရားနိဗ္ဗာန်တရားကိုရပါလို့ဤအရှင်ဘုရားရဲ့အရင်ကတောင်းတာအခုတောင်းရလို့သေးလားမတရားဆိုပါတရားတော်ကိလေသာမရှိတဲ့ဘုရားမတရားဆိုပါတရားတော်ကိလေသာမရှိတော့ဝင်းနဲ့မငြိမ်းဘူးလားငြိမ်းတယ်လားအဲဒါမတရားဖို့တရားနိဗ္ဗာန်ဆိုတာငြိမ်းရကြီးကနိဗ္ဗာန်ဘောကိလေသာမရှိတာနိဗ္ဗာန်ဟောတယ်မဟုတ်ဘူးလားသိတာမရှိတော့အကျွဲလမ်းလည်းမရှိတော့ဘူးဟုတ်ကလားဥပါဒံကသိလိတာလည်းမပါဘူးလားတဏှာရောဥပါဒကဝတ်ဆဲသိလိတာဝတ်ဆဲမပါဘူးလားအဲမိစ္ဆာတ္တိကလည်းသိလိတာဝတ်ဆဲမပါဘူးလားသိလိတာဝတ်တာမရှိပါမကသစ္စာဖြစ်သည်မကသစ္စာဖြစ်သည်ဘယ်မှာသွားလို့မရဘူးကိုယ့်အကိုသူကြားလို့ကြံလဲရတယ်ကောင်းလိုက်တဲ့တရားကောင်းလိုက်တာနဲ့ပဲပထမဆုံးဖြစ်သွားတယ်ပဲအဲ့လိုမှမတိလို့ကတော့ကွာခါရပွားကြီးလုံးလုံးပဲလုံးမှမနေဘူးဒီလိုပဲတန်ခတ်ချဖြစ်သွားပဲငါးကြီးကလည်းငါးကြီးစိတ်ဝတ်ကြီးကလည်းဝတ်စိတ်လူကြီးကလည်းလူစိတ်မဟုတ်ဘူးလားငွေကြီးကလည်းငွေစိတ်ကငွေသူတော်ကောင်းဖြစ်သေးလားဘာလူလည်းသူတော်ကောင်းဖြစ်သေးလားသူတို့ကတိုက်ချင်တယ်ဘယ်နဲ့မှသူကသူကသွားပါတော့မစ္စာတိတိကပါဝတ်တော့ကို့မှာကိလေသာမရှိဘူးလားအဲ့ဒါဟုတ်ဝတ်တော့ဝတ်ပဲကို့ဟာကိုပဲအဲ့ဒီဝတ်ကထွက်တယ်ဆိုတော့ကမှအဲ့ဒီတော့ကို့မှာတိတိကမရှိတော့ဘူးအဲ့ဒါဝတ်ကထွက်တာပဲခေါ်တယ်ထွက်မသွားဘူးလားအဲ့ဝတ်တရားဝိမုတ်တုဆိုလွတ်မြောက်မသွားဘူးလားအဲ့ဒါကိုနိဗ္ဗာန်ခေါ်တာပေါ့ဝိမုတ်တုဝိဇ္ဇာဥမုတ်တိမဟုတ်လားမှန်ပါဗျာသက်ကိုနေတော့တရားသမားတွေတော့ဟောသူတကာရှိသေးလားရှိပါဘူးရှိရင်ရှိရင်ဘာဖြစ်မှာလို့မဆိုတာမသိဘူးလားသိသလားအဲ့တော့သူတကာလို့စိတ်ထဲမှာဖြစ်သေးလားမဖြစ်တော့မငြင်းဘူးလားအဲအဲ့ဒီဟာအဲ့ဒီဟာလေးကိုယ့်ဘာကိုမေးခုငါကမေးနေရတယ်နင်တို့ကိုယ့်ဘာကိုမေးလိုက်ရင်အံ့သွားတာပဲဟ
မာမူလားဟန်လားပါပါပါသူတကားကိုသူဘွားလို့သာကြံလိုက်ပါသူဘွားလို့သာကြံလိုက်ပါစိတ်သာဝတ်ဖြစ်တည်းစိတ်သာဝတ်ဖြစ်တည်းတကယ်ဟိုပြီးတယ်သူဘွားမရှိရင်ကကကပြည်လိတာကပြင်ပါလားပါပါပါသူကကြည့်လို့ပြည်လိတာပြင်နေတာပဲကဲသူကကိုကြိုက်တယ်ဖက်လက်တယ်နမ်းလိုက်တယ်ဆိုတော့အပိဓာသွားဖြစ်တယ်သူကကိုထိုးရင်လည်းကြိတ်ချင်တယ်ဆိုတော့ဘာဖြစ်ပြန်လို့အဲဒေါသကြီးဖြစ်တာဒေါသကဘာဖြစ်လေတာဘာဝတ်တုံးလောဘကဘာဝတ်တုံးအဲ့ဒီဟာရှိသေးသလားဆိုတော့နောက်ကျဆိုဒဇဇပထမတန်းပြစ်သွားမှာဟုတ်ကလားအခုသူကရှိနေလို့ဒကမာကြီးတို့မှာမိစ္ဆာဒိဋ္ဌိဖြစ်နေတယ်မိစ္ဆာဒိဋ္ဌိကိုကိလေသာဝန်မှန်သိလားအဲအဲ့လိုကသူကားကြီးငါးကြီးမလုံနဲ့မဟုတ်လားမှန်ပါဗျာသူကားသာရှိလေပါသူကားသာရှိလေပါမပါကိလေသာဝတ်ဖြစ်တည်းမှန်ပါဗျာကိလေသာဝတ်ဖြစ်တည်းသူကားသာမရှိပါသူကားသာမရှိပါမပါဓမ္မဒိဋ္ဌိဖြစ်တည်းမှန်ပါဗျာဓမ္မဒိဋ္ဌိဖြစ်တည်းအဲသူကားရှိရဆိုပြီးတော့အရှိနဲ့မလုံနဲ့ဟိုတမညပြောတယ်ဟိုတမဝါစာပြအောင်လုပ်ရတယ်ပြောရတယ်ဒီလိုမှတမဝါစာဖြစ်တယ်ဟိုဝင်းထဲမှာကိလေသာမရှိပါမဟုတ်ဘူးလားမှန်ပါဗျာဝင်းထဲမှာကိလေသာရှိတော့မညှိုးဘူးလားမှန်ပါဗျာညှိုးတော့စကားကောင်းကောင်းပြောဦးမှာလားမှန်ပါဗျာငေါက်လိုက်ပါပြီးလိုက်ပါနဲ့အဲ့လိုပြောအဲ့ဒါကငေါက်လိုက်တာလေစိတ်ဆိုးတာတွေကဘာဝတ်တုံးမှန်ပါဗျာခုနကတော့သူကလည်းဘာဝတ်တုံးမှန်ပါဗျာအဲကိလေသာဝတ်ကလည်းသူထင်တယ်စိတ်ဆိုးတာကလည်းကိလေသာဝတ်ပဲလူကျင်တို့ညာကဖြစ်တာလဲဘာဝတ်တုံးမာနာကြီးတာလဲဘာဝတ်တုံးအဲကိစ္စဝတ်ကနေတော့မဆောက်အခုထွက်နိုင်တယ်ရိပ်မိဘလားသူသာမရှိနဲ့အဲ့ဒီကိလေသာဝတ်ကထွက်တယ်ဟုတ်ကလားအဲထွက်တာဝိမုတ်တိပေါ့ထွက်တယ်ထွက်မြောက်တယ်ထောင်ကထွက်တယ်ရိပ်မိလားထောင်ကထွက်တယ်ဆိုကိလေသာထောင်ကထွက်တာလေမငြိမ်းဘူးလားလူကောင်းမပြစ်ဘူးလားအောင်တဲ့ကြာလုံးကလူကောင်းဖြစ်သေးလားအဲအဲအဲ့လိုညာနေအဲ့လိုညာနေဘယ်လောက်ကောင်းတဲ့ဟာလဲလုံးဆိုတာရိတ်မေးကဝင်းထဲမှာသူတကာလို့ဖြစ်အောင်မလားအဲ့ဒါမှတိတိမဖြစ်တော့ဘူးသူတကာလို့ဖြစ်လိုက်ရင်ဘာဖြစ်မှာတော့သူတကာလို့စဖြစ်ခနေကဒိဋ္ဌိကဖြစ်နေတာကိုသူတကာကိုစိတ်ဆိုးလိုက်တာကလည်းကိလေသာသူတို့ကမာနာကြည့်လိုက်တာလေသူတို့ကလို့ခင်လိုက်တာကလေသိချင်းပဲမဟုတ်ဘူးလားအဲသူတို့ကຢາກလို့လေတာလေလောဘပဲမဟုတ်ဘူးလားလောဘဒေါသမောဟသူကလို့သိနေတာလေဘာလို့မောဟကိလေသာပဲမဟုတ်လားလောဘဒေါသမောဟပြီးတော့ကိုယ့်ကိုယ်ကိုအထင်မကြည့်ဘူးလားကောင်းလို့ရှိရင်လည်းသင်ကြည့်တာကောင်းကောင်းစားရင်လည်းသူကကိုသင်ကြည့်တာအဲ့ဒါမာနသိပြီတာမဟုတ်လားပြီးတော့သူငါကိုယ်ကိုယ်လည်းငါလုံးမခင်ဘူးလားအဲ့ဒါဒိဋ္ဌိကိလေသာပဲကိလေသာဝတ်ပဲဒကမာကြီးတို့အခုကိလေသာဝတ်ကအခုအဲ့လားမျိုးမရှိဘူးပြီးတော့တင်းမြန်နေလည်းဘာဝတ်တော့ဈိနာဈိနာငါသင်လို့ငါသင်လို့ပြင်းတာအာတန်းတာအဲ့ဒါပြီးတော့တရားကိုမနာခြင်းပြန်လည်းတန်းပြန်ရကိုယ်မကြိုက်တာလေးနာရတယ်မဟုတ်မကြိုက်ပြန်ဘူးအဲ့လိုပါခိနာဖြစ်သွားရဲ့အဲ့ဒါဘာဝတ်တော့ကိုယ့်ကိုယ်ကိုကိလေသာဝတ်ဖြစ်လို့ဖြစ်မှန်းသိရလားငါပြင်းတယ်လို့သိတာဟုတ်လားငါပြင်းတယ်ငါတန်းတယ်လို့သိတာခိနာလို့သိသေးလားအခုမသိဘူးလားသိသေးလားအဲ့ဒါအဲ့ဒါကိလေသာဝတ်မှန်သိတာကိလေသာဝတ်တာဖြစ်လေပါကိလေသာဝတ်တာဖြစ်လေပါကမ္မဝတ်ဟာဖြစ်တည်းကမ္မဝတ်ဟာဖြစ်တည်းမတ္တိမဟာဝူလာကိလေသာဘုဖြစ်တော့ပါပါရှင်နာမိတ်တာကဘာဝတ်တုံးကိလေသာဝတ်ပါကိလေသာဝတ်တော့ပဇာကြီးကမဟာဝူလာပါပါဟာတာဘာခေါ်တော့ပါပါဟဲ့ပဇာကြီးကလည်းကိုကြီးမလှုပ်လိုက်ဘူးလားပါပါအဲ့ဒါကကမ္မဝတ်ပေါ့ကာယကံမဟုတ်ဘူးလားမှန်ပါဗျာအာဆိုအတန်ကြီးမဆက်ဘူးလားမှန်ပါဗျာအဲ့ဒါဘာတော့ဝစီကံဝတ်တဏ္ဍာကိုကကောကာယကံဝစီကံမနောကံကိလေသာဝတ်ကိလေသာဝတ်ကမ္မဝတ်ဟုတ်လားမှန်ပါဗျာကိလေသာဝတ်ကမ္မဝတ်ပြီးတော့ဝိပါကဝကြီးကတော့အဲကြီးပေါ့ဒီပါတော့အာသာတော့အဲ့လိုကိုအာနာအဲ့လိုနင်စဉ်းစားတတ်ပလား
ကိလေသာကိလေသာကိလေသာကမရှိအောင်ကိလေသာဝင်မရှိမှာဝဲမှာထွံ့မြောက်တယ်စောစမ်းဝဲမှာထွံ့မြောက်တယ်ဆိုလဲဟိုပရိစ္ဆေသမုပ္ပါတန်ရာကြီးမှာလည်းထွံ့မြောက်တယ်ဝဲမှာလည်းထွံ့မြောက်တယ်ထွံ့မြောက်တယ်ဆိုတော့အပြင်ဘက်ရောက်မတော်ဘူးလားဒီလိုတဲ့တဲ့ဟာကြီးကအပြင်ဘက်ရောက်မတော်ဘူးလားအဲအဲ့လိုရောက်တော့တော့ဝဲမလွတ်ဘူးလားလွတ်တယ်လားအဲ့လိုဟာကြီးကမှတ်တာတရားဟုတ်တယ်တရားဟုတ်ကလားဟုတ်ပါဘူး။အဲ့လိုရောကမျိုးတွေကလူတွေတည်သေးလားတည်ပါဘူး။ဒါဘာလဲပြည်လိုက်နိုင်နေဗတရားလုံးလုံးနဲ့ဒီလိုတည်သေးလားတည်ပါဘူး။ဒါမသိတော့သူပါစေတုံးဝိဇ္ဇာပါဘူး။အဝိဇ္ဇာကဘာဝတ်တုံးတည်ပါဘူး။အဲ့အစနဲ့ကမပြတ်ဘူး။အစနဲ့အဝိဇ္ဇာမပြတ်တော့သင်္ခါရဆိုဘာဝတ်တုံးတည်ပါဘူး။ဒါကမ္မဝေဒမျက်တိတွေနားတွေကဘာဝတ်တုံးတည်ပါဘူး။အဲ့လိုလှဲ့လိုက်လို့တော့ကိလေသာကဖြစ်တာကိလေသာဝင်ဖြစ်တော့ဘို့ဒီမျက်စိတွေနားတွေနှာခေါင်းမိချောင်းတို့ဒါတွေပြောနေတာလေမိချောင်းတို့ဟိုငါတို့လက်တို့ဟာအဲ့ဒီခါကျဘာဝတ်တော့အဲ့နင်တို့ရောက်အကောင်ကြီးကဘာဝတ်ကြည့်တော့အဲ့ဒါကကိလေသာကအကောင်ပလောင်အကောင်တွေဖြစ်တာကိလေသာကဖြစ်တာပါဇာကြီးကလည်းမိချောင်းကြီးမပြဲဘူးလားကဲအဲမိချောင်းကြီးမြောက်ကြီးရဟောဘာကြီးတော့မြောက်ကြီးအရင်ကဘာတော့ကိစ္စကိလ္လကိလ္လဝင်ပြီးတော့ကာမဝင်မဖြစ်ဘူးလားဖြစ်ပါပါဘုရားတရားကိုပြောဒီလိုမပြောဘူးလားဖြစ်ပါပါခံမြင်တာရောမရှိဘူးလားဖြစ်ပါပါခံမြင်တာကဘာဝတ်တော့ဖြစ်ပါပါအဲလို့ဆိုမှဝတ်တော့မှာဝတ်တော့မှာဟုတ်ပါဘူးတပါးတည်းကထွက်ရင်ဘယ်ကိစ္စဝတ်ကထွက်ရင်ဘယ်ထွက်ကုန်ပါပြီတန်ရာလည်းမရှိတော့ဘူးသိစ္စာတမောလည်းမရှိတော့ဘူးအဲဝေတုံးမကတခုပြလိုက်တာအကုန်ထွက်ကုန်တယ်အဲ့ဒါမှဝေကျွတ်တယ်ခေါ်တယ်တမောဝေကျွတ်သေးလားကျွတ်ပါပါဘုရားအဲအဲ့လိုမှတ်ထားတယ်အဲ့လိုရေးထားကွဒီနေ့ဟောတဲ့တရားကိုမှတ်တာကဲသွားသွားသွား